မင်္ဂလာပါရှင်စံတော်စင်ရဲ့ကျမရေဝန်စီစဉ်ကနေကြိုဆိုလိုက်ပါရယ်အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ကလေးငယ်တွေမှာဖြစ်လေရှိပြီးကျူးဆက်ရမယ်ပြင်းထန်အဆုတ်ရောင်ယောဂအကြောင်းကိုပြောပြပေးတော့ပါမယ်လက်တလုံးမှာဆိုရင်ကလေးငယ်တော်တော်များများဖြားနာခြင်းတွေကိုကြုံတွေ့နေရသလိုကလေးများနာမကျန်ဖြစ်မှုကြောင့်ပုဂ္ဂလိကအကြောင်းတချို့လည်းယာယီပိတ်ထားတာကိုသတင်းမှတ်တမ်းတွေရသိရပါရယ်ဒီလိုမျိုးပုဂ္ဂလိကအကြောင်းတချို့ကယာယီပိတ်ထားပေမဲ့လည်းအဆိုးရအထက်တန်းအကြောင်းတွေကတော့ပိတ်တာမျိုးတွေမရှိသေးပါဘူးမိဘတွေအနေနဲ့မိမိရဲ့ရှင်သွေးငယ်များကျန်းမာရေးနဲ့ပတ်သက်ပြီးကြိုတင်သတိပြုကာကွယ်နိုင်ဖို့အတွက်ပြင်းထန်အဆုတ်ရောင်ယောဂရဲ့လက္ခဏာတွေနဲ့ဆောင်ရွက်ဆောင်ရွက်ချက်တွေကိုပြောပြပေးတော့ပါမယ်။ဒီယောဂဟာများသောအားဖြင့်မိုးရသည်နဲ့ဆောင်ရသည်မှာအဖြစ်များလေရှိပြီးဗိုင်းရပ်စ်ပိုးကြောင့်ဖြစ်တတ်တာပဲဖြစ်ပါတယ်။အဆုတ်ရောင်ယောဂဆိုတာကအစာပိုင်းမှာတော့နှာစေးခြင်း၊ချောင်းဆိုးခြင်း၊လေကြောင်းနာ၊ချွဲကပ်ရာကနေကလေးတို့ကသတ်မှတ်အစစ်နဲ့တက်တာသွားတာရှိသလိုအသက်ရှူလမ်းကြောင်းတစ်လျှောက်လေပြုံငယ်များရောင်ရမ်းရာကနေမတက်တာပဲအဲဒီကနေတစ်စင်းလေပြုံအပေါ်ပိုင်းအစပိုင်းရောင်ခြင်းလေပြုံအောက်ပိုင်းများရောင်ခြင်းအဆုတ်အမေးပါများအသားများရောင်ခြင်းကနေအဆိုင်ခဲဖြစ်ရောက်ရှိတော်တတ်ပါတယ်ကလေးငယ်များမှာသတ်မှတ်နမိုနီးယားပြင်းထန်နမိုနီးယားနဲ့အလွန်ပြင်းထန်သောနမိုနီးယားဆိုပြီးတော့ဖြစ်လေရှိပါတယ်ဒီနေရာမှာအန်တီဘိုတစ်ဆေးဝါးတွေကိုမတောက်သုံးမိပါကဗိုင်းရပ်စ်ပိုးကနေဗက်တီးရီးယားပိုးတွေကထပ်မံဝင်ရောက်ကအလွန်ပြင်းထန်သောနမိုနီးယားအဆုတ်ရောင်ယောဂအဆင့်ကိုဖြစ်သွားတတ်ပါတယ်။တမန်နမိုနီးယားဖြစ်ပွားရင်တော့အိမ်မှာပဲကုသနိုင်ပါတယ်။လက္ခဏာတွေကတော့နှာစီးခြင်း၊ဆောက်ဆိုးခြင်း၊ဖျားခြင်း၊နှုတ်ဆွရွယ်ကလေးများနှုတ်ကိုကောင်းစွာဆိုနိုင်ခြင်း၊အစာစားနိုင်တဲ့အရွယ်ကလေးတွေနဲ့အစာပုံမှန်စားနိုင်ခြင်း၊အသက်ရှူနှုန်းပုံမှန်ဖြစ်ခြင်း၊အသက်ရှူတိုင်းနံရိုးအောင်ချိန်ဝင်ခြင်းမျိုးမရှိခြင်းတို့ပဲဖြစ်ပါတယ်။ပြင်းထန်အဆင့်မှာဆိုရင်တော့အသက်ရှူနှုန်းမြန်ခြင်းအသက်ရှူတိုင်းနှံရိုးအောက်ကခြိုက်ဝင်ခြင်းမျိုးလည်းဖြစ်တတ်ပါတယ်။ကြာခြင်းတက်ခြင်းနှုတ်မဆိုးနိုင်ခြင်းအစာမစားနိုင်ခြင်းမိန့်ခြင်းခေါင်းကရမ်းဖြစ်ခြင်းအဆက်မပြတ်အန်ခြင်းသွေးရည်အောက်ဆီဂျင်က95အောက်ကျနေခြင်းတို့ဖြစ်တတ်ပါတယ်။ဒီလိုအခြေအနေကတော့အလွန်ပြင်းထန်သောအဆင့်ဖြစ်တာကြောင့်ဆေးရုံကိုတက်ရောက်ကုသဖို့လိုပါတယ်။ပြင်းထန်တဲ့အလွန်ပြင်းထန်တဲ့နမိုနီးယားတွေဖြစ်ပွားပြီဆိုရင်တော့ပိုးသက်ဆေးထိုးခြင်းလေပြွန်ချက်ဆေးရည်များရှူခြင်းထိုးခြင်းတို့ကိုပြုလုပ်ရန်လိုအပ်တာကြောင့်နှိစက်ရာအထူးကျက်မက်ကုသဆောင် ICU ရှိတဲ့ဆေးရုံတွေကိုအမြန်သွားရောက်ကုသမှုခံယူသင့်ပါတယ်။အဆုတ်ရောင်ယောဂါကြောင့်နေ့စဉ်45စက္ကန့်တိုင်းမှာခလေးငယ်တူကသိဆုံးနေပြီးကဘာတဝမ်းမှာဆိုရဲလဲ22တိုင်းယောဂပိုကုသခံရနိုင်ခြင်းများတဲ့မွေးကင်းစခလေးငယ်35,300ကျော်ပါဝင်အသက်5နှစ်ယောက်ခလေး9,000ကျော်ကလည်းအသက်ဆုံးရှုံးနေတယ်လို့ကုလသမဂ္ဂအပြည်ပြည်ဆိုင်ရာခလေးများရံပုံငွေအဖွဲ့ UNICEF ရဲ့စစ်တမ်းတွေရသိရပါတယ်။ဒီလိုတွေဖြစ်ပွားလာပြီးဆိုရင်တော့လိုင်းနာဆောင်ရွက်ရမယ့်ချက်တွေကိုလည်းဆက်ပြောပေးတော့ပါမယ်။ပြားပြီးနာစီ6ဆိုးဖြစ်ပါကပါရာစီတမောအရေခဲတွေကိုစေညွန်တိုင်းအသက်အပိုင်းခြား body weight အလိုက်တစ်နေ့ကို6နာရီခြား၄ချိန်အပြားကြည့်ပါကရေဘက်ဝက်နဲ့ခေါင်းစခြေဆုံး3ချိန်တိုက်ပေးခြင်းတို့ကိုပြုလုပ်ပေးနိုင်ပါတယ်။ခလေးငယ်များကိုလည်းအသက်အပိုင်းခြားလိုက်တင်းတော်တဲ့အစာအာဟာရတွေလည်းတိုက်ကျွေးနိုင်ပါတယ်။လေဝင်လေထွက်ကောင်းအောင်တကားများဖွင့်ပေးကြစေ။ရင်းနှင်းခွင့်ရှူဝင်ခြင်းတို့ကိုလည်းပြုလုပ်ပေးနိုင်ပါတယ်။ရှောင်ရမယ့်အချက်ကတော့အဲဂွန်ပန်ကစားတဲ့လေအိတ်ခန့်ခြင်းတွေကိုရှောင်ကျင်ပေးရပါမယ်။နောက်ဆုံးလိုက်နာဆောင်ရွက်တင်တာကတော့တုတ်ကွေးကာကွယ်ဆေးကိုကြိုတင်ထိုးထားဖို့နဲ့တုတ်ကွေးကာကွယ်ဆေးကိုထိုးတဲ့အခါမှာအသက်6လကနေစပြီးထိုးရင်တစ်လကြားနှစ်ကြိမ်ထိုးရမှာဖြစ်ပြီးအသက်9နှစ်အရွယ်တွေကစထိုးမယ်ဆိုရင်တော့တစ်နှစ်ကိုတစ်ကြိမ်သာထိုးဖို့လိုပါတယ်။အိမ်မှာဖျားနာသူရှိပါကမတ်စတာဖို့နဲ့လက်ကိုဆက်ပြတဲ့စင်ကြဲသောဆေးဖို့ကိုလည်းမမေ့သင့်ပါဘူးရှင်။ဒီစီစလေးကိုတော့ဒီလောက်နဲ့ပဲရန်နာပြသည်ရှင်ကျမရေဝန်စီစဉ်ကနေကျမရေဆိုင်ရာသိပညာတွေအိမ်တွင်ကုသနည်းတွေနဲ့ဆောင်ရွက်ဆောင်ရွက်ချက်တွေကိုလည်းနောက်တစ်ပတ်တွေမှာလည်းဆက်လက်တင်ဆက်ပေးသွားအောင်ဖြစ်လို့ဘလို့ကျမရေသိပညာတွေကိုမျှဝေပေးသွားမလဲဆိုတာကိုစောင့်မျှော်ကြည့်ရှုကြဖို့ဖိတ်ခေါ်ရင်းနဲ့နှုတ်ဆက်လိုက်ရပါတယ်ရှင်